မင်္ဂလာရှိသောညချမ်းချိန်ခါဖြစ်ပါစေ။သင်တို့အားလုံးပေါ်၌အိမ်သက်ခြင်းရှိပါစေ။စွတ်တောင်းကြပါစို့။ဘုရားသခင်ကျေးဇူးတင်ပါ၏။ကိုရောကျေးဇူးတော်ကျွန်ုပ်ကိုချီးလို့ချီးမွမ်းပါလေ။နေ့စဉ်အသက်ရှင်ရလို့ဘုရားသခင်ရဲ့တရားတော်တွေနှုတ်ဘတ်တော်တွေကြားနေရလို့အရာခသိန်းတို့ချီးမွမ်းပါ၏။ဦးတော်သင်တော်ဓမ္မရိပ်သာအတွက်လည်းဘုရားသခင်ရဲ့အကြံစီထဲမှာကြီးစွာသောလိုအပ်ချက်တွေဘုရားသခင်ဖြည့်ဆည်းတော်မူပါဖျားသူဖြင့်ဒီကိညာလေးကြားရမယ်တရားစကားတိဆောက်ရဖြစ်စီပါကျော်ပြောရထက်ဘောရပြောခြင်းသာဖြစ်စီပါတကီရှုနာမအားဖြင့်ဆုတောင်းဆက်ကပ်လျက်ဝေငှပါလေဖျားအာမင်ဖျားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါလေရှေးဦးစွာစကားလေးနှလုံးပြောခြင်းပါလေလောကမှာတဲ့ကောင်းသောအဝိစာဝိတ္တာတိတ်ကောင်းပါလေဒါပေမဲ့အဲ့ဒီအဝိစာရဲ့အတွင်းမှာရှိတဲ့နှလုံးသားကောင်းခြင်းကိုဘုရားသခင်ကပို့လို့ခြင်းနဲ့เนาะပြောပြောခြင်းနဲ့ကောင်းသောဝိစာကောင်းဝိတ္တသိကောင်းပါလေတဲ့ဒါပေမဲ့ဝိစာကိုမြင်ရတော့ညာလေဒီအတွင်းနှလုံးသားကြတော့ဘုရားသခင်မြင်တယ်အဲကြောင့်ဒီကနေ့ကောင်းသောဝိစာဝိတ္တနှလုံးသားကောင်းတာကိုဘုရားသခင်ကပို့လို့ခြင်းနဲ့တဲ့နံပါတ်2ကတော့ကျေကောင်းသောမျက်မှန်တက်တာကောင်းပါလေတဲ့ဒါပေကောင်းသောမျက်မှန်တက်သာထက်ကောင်းသောအမြင်နဲ့ကြည့်တတ်ဖို့အရေးကြီးတယ်နော်။ဒါအောင်ဒီနေ့ချမ်းစာထဲမှာဒါဝိကရှောလူကတော့ကောင်းသောအမြင်နဲ့ကြည့်တယ်။ရှောလူကတော့ကောင်းသောအမြင်နဲ့မကြည့်တတ်တဲ့အခါမှာအလုံးရှုပ်ထွေးတယ်။ဒါဝိနေ့ကောင်းသောမျက်မှန်တက်ဖို့အတွက်ကောင်းသောအမြင်နဲ့ကြည့်တတ်ခြင်းကိုဘုရားသခင်ကပို့ပြီးတော့ပါဖြစ်လေ။ညက်သက်တယ်။ဒါအောင်ကောင်းသောအဝိစာဝိတ္တာကောင်းတယ်ဒါမဲ့ကောင်းသောနှလုံးသားရှိခြင်းကိုဖျားခဲ့ပါဖြစ်လေ။နှစ်သက်လေဆိုတော့ကိုရှင်းဦးစွာအပိတ်ခြင်းနဲ့အဲ့တော့ကျွန်တော်ခေါင်းစဉ်တစ်ခုလိုက်တာလေ။အဲ့တော့ကျွန်တော်အဲ့ခေါင်းစဉ်ကိုကျွန်တော်ဆက်သွားမှာဖြစ်ပါတယ်။အဲ့ဒါတော့ပါလေဆိုချက်သက်တို့လို့မှဂင်းနဲ့ပောက်ခံရတဲ့သူတွေရှိတယ်။အဲ့ဒါကိုကျွန်တော်လိုက်တာနေတယ်။အဲ့တော့ချက်သက်တို့လို့မှဂင်းနဲ့ပောက်ချင်းခံရတဲ့သူ9ယောက်ရှိတယ်နော်။အဲ့ဒီ9ယောက်ရဲ့ဖြစ်ပျက်တယောက်တယောက်မတူဘူးနော်မတူဘူး။အဲ့လည်းဘက်ကတော့ကျွန်တော်တို့လေ့လာခဲ့တာနံပါတ်1ကတော့ဘာလဲဆိုတော့ဒါဝိဖြစ်တယ်။အဲဒါဝိကတော့သူကမတရားဆွဆွဲခံရပြီးတော့သူကဂဲပောက်ခံရတာဖြစ်တယ်။အဲ့တော့ဒီဒါဝိနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့အများကြီးဖော်ပြခဲ့ဖြစ်ပါတယ်။အဲ့တော့ဒီကနေ့ကတော့ဒုတိယတယောက်ပြောမှာဖြစ်တယ်။အဲ့ဒုတိယတယောက်ဂဲနဲ့ပောက်ခံရတဲ့ဒုတိယတယောက်ကဘယ်သူလဲဆိုတော့ကျွန်တော်အားလုံးသိတယ်။ကျမ်းစာထဲမှာဟာလားဒုတိယတယောက်ကနေပေါက်ခံတဲ့ဒုတိယတယောက်ကနာမည်ကြီးတယ်သူကတော့စတီဗန်တတိပန်ဖြစ်တယ်နော်တောင်တော်ဒုခန်းကြီးခုနှစ်အငယ်54ရာနေ60တိပန်သူကြောင့်ကျွန်တော်တွေ့ရမှာဖြစ်တယ်နော်စတီဗန်တတိပန်ဆိုရဲနာမည်ရဲ့အဓိပ္ပာယ်က crown တရဖူလို့အဓိပ္ပာယ်ရ crown တရဖူအဲ့တော့ဒီတတိပန်ဟာသူနာမည်နဲ့သူ့တက်တာနဲ့လိုက်သူ့နာမည်အဓိပ္ပာယ်ဟောတရဖူသူလည်းကောင်းကင်မှာသရဖူဆောင်းရတယ်။သူတူးကြတဲ့သူဖြစ်တယ်။အဲ့တော့ဒီသူကမတရားဆွဆွဲပြီးသူဘဲနဲ့ပေါက်ခါရတာဖြစ်တယ်။အဲ့တော့သူနဲ့ပတ်သက်ပြီးတော့ဟလာတတိပန်လို့ပြောလိုက်တာနဲ့တော်တော်များများဟာတတိပန်ဆိုရဲကျွန်တော်အားလုံးအတန်းသိတယ်။အာဒါကဲနဲ့ပေါက်ခါရတဲ့သူ။အဲ့တော့ဒီအစ္စရေးဒီမှာဒီကဲနဲ့ပေါက်တာနဲ့ပတ်သက်ပြီးနည်းနည်းလေးဖြည့်ဆွပြောပြတယ်။အဲ့ဒါဘာလဲဆိုတော့ကျမ်းစာထဲမှာမန်တတိပန်တို့ဒါဝိတ်တို့ဟလာသူတို့မတရားကဲနဲ့ပေါက်ခံတာမတရားပါဆိုကဲနဲ့ပေါက်သက်ပြီးအသက်ပါပါတော့ဒါပေမဲ့ကောင်းငင်ပါပါဖြစ်လေသူတို့ဘူးဆောင်းရတယ်ပြောချင်တာလောကမှာနာကျင်မှုရှိတယ်အဲဒါမဲ့သူကကောင်းငင်မှာသူတို့ဘူးဆောင်းတယ်အဲ့တော့ဒီကနေ့တခါလေကျွန်တော်ကဟာကောင်းငင်မှာလည်းသူတို့ဘူးဆောင်းနေတယ်လောကမှာလည်းအလုံးအစင်ပြေးနေတယ်ဒီခါလေဒါလူကဘာပေါ့ဒါပေမဲ့ဒီခါလေလောကမှာမပြေဘဲနဲ့နာကျင်ရတဲ့ခါလေရှိပါတယ်မတရားပါဆိုလောကမှာနာကျင်ပြီးမှကောင်းငင်မှာသူတို့ဘူးဆောင်းရတယ်တခါလေဟာလာကျွန်တော်လောကကြီးမှာနေတဲ့အခါစိတ်ကြည်ွဲတဲ့နာကျင်မှုတွေရှိတယ်ဟာလာခန္ဓာပင်မမှုနာကျင်မှုရှိပါတယ်ဒါပေမဲ့ဒီနာကျင်မှုတွေကိုတတ်တာချင်းပြီးနိုင်တာဘယ်လိုပဲလေအခေရှုပဲဖြစ်တယ်ဆိုတော့တွေ့ရတယ်တော့ဟာလာတတိပါမတရားဆွဆွဲခံလို့ဒီကဲနဲ့ပေါက်ခံရတာဖြစ်တယ်အဲ့တော့ဒီကဲနဲ့ပေါက်ခြင်းနဲ့ပတ်သက်ပြီးဒီတမောင်းချမ်းမှာတစ်ချက်လေးပြောပြတယ်အဲ့တော့ဘာလဲဆိုတော့ကျမ်းစာထဲမှာစိုးတဲ့သားသမီးဆိုရင်လေကျမ်းစာကဲနဲ့ပေါက်တယ်နော်ကျမ်းစာဆိုးတဲ့သားသမီးဆိုခင်ဗျာပေါ့အဲ့ဒီကျမ်းပိုက်ကအခုခေတ်သာပြောရင်တော့သားသမီးတော်ကြာမဲ့ပုံစံတော်သိမရှိတော့ဘူးကျွန်တော်အဲ့ကျမ်းပိုက်လေးဖတ်ပြမယ်နော်တရားဟောရာကျမ်းခန်း27အငယ်17ကနေ28ဒီပိုက်တွေ့ရ
ဒီအောင်ရဂျန်ခန်းကြီး21အစ်ဆက်ရှိကနေ28ကျော်ဖတ်ပြမယ်အပနိုင်စိုးသောတာခတ်ထန်သောသဘောရှိ၍မိဘစကားနားမထောင်သောတာမိဘတို့ဆုံးမသောလေဆုံးမခြင်းကိုမခံသောတာရှိတယ်ဒါကြောင့်အိမ်မှာဆုံးမလို့မရဘူးအဲ့ဒါရက်ွက်ကလည်းမနိုင်လမ်းလည်းမနိုင်မိဘလည်းမနိုင်နော်ဟိုဆရာသမားလည်းမနိုင်ဘသူမှမနိုင်ရဲ့တဲ့ကျမ်းစာပြောတယ်အဲ့ဒီသားကိုတဲ့နော်တရားဝင်ဂျန်ခန်းကြီး21အငယ်19မှာ ပြီးပါလို့ဒီထိုသားကိုဆွဲကံ၍မြို့၌တက်ကြီးသောသူရှိရာမြို့တကားသူဆောင်ပြီးအကျွန်ုပ်သားသည်စိုးသောသူခတ်ထန်သောသဘောရှိပြီကျွန်ုပ်စကားကိုနားမထောင်သောသူဖြစ်ပါ၏စားကျူးသောသူတောက်ကျူးသောသူဖြစ်ပါ၏ဟုမြို့၌အသက်ကြီးသောသူတို့ဟာလျှောက်ဆူရမည်မြို့သားယောက်ျားပေါင်းတို့သည်ထိုသားကိုကြောက်ခဲနှင့်ပြည့်၍အသေးသက်ရမည်ထိုသို့သင်တို့တွင်ဒုစရိုက်ပြစ်ကိုဖယ်ရှားသဖြင့်ဣသရေလမြို့သားပေါင်းတို့သည်ထ
Okay, any chapter of chin to a layout, you can do Conyama, number
ပထမ တယောက် ဒီ တတိပံ เนาะ เนาะ တတိပံ ပထမ တယောက် ဖြစ်တယ် ဒုတိယ ဒုတိယ တယောက် ကတော့ ဖိလိပ္ပု ဖြစ်တယ် တတိယ တယောက် က ပျောခေါ် เนาะ ပျောခေါ် เนาะ သရုတ်ထ တယောက် က နိကနော် เนาะ ပြီးရင် ပစ္စမ 9 ယောက် မြောက် တယောက် က တိမော် 6 ယောက် မြောက် တယောက် က ပါမေနာ 9 ယောက် မြောက် တယောက် က နီကောလာ เนาะ ဒီကတော့ ဒီ 9 ယောက် က တယောက် ဇာ လည်း မဟုတ် ဓမ္မ ဇာ လည်း မဟုတ် သင်္ကန်း ဇာ လည်း မဟုတ် သူတို့ အချက် ပြုတ် တယ် ဒီ အဲ့တော့ဒီတမန်တော်ဒီကသူတို့ကဟဟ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 
no two jazz. Now the divine prophet Lemo, the house, Yalemo, to get up to a body. A good key and knowledge where it is a gun and doing do a chubby with the one. I do a chubby wood a yola, a hala, eighteen of it a man or yet the corner would you like a juvi de kahala, the deep pine, Philippu, a bioko, nigano, hala, no, be the kama, timo, bami, nicola, no, any corner you come and let it, no, let them be the soup down. Sit down, be the other king, the Ruchette Saziari, Yada, Shiziva, Hala, no, the Tamanoria, the Ari, Hore, no, Achi Mahara, the Koniaga, Nagan, Chapuke, no, Chapuke, the Kamahara, the Tamanori, the Ahovi, and a Brigadi, Konia Chapuke, Sazia, Sajare, no, White Poet, Thumsa, Jare, D20 Koniaguka. I don't throw up Alu, the Vitamanoidia, Alu, the Drukamo, let them sit down, no, Yakin, Rusa, Chapuke, Yari, Yada, Shiziva, Sapin, no, each are sit down, Mima Chakai. I look check in a the girl of the bloody bow went chayo. I mean, I chayo magic, Mamma, do a any hala. The little doma she did not, as you know, as you know, the Julu Murima, not through a butter, the Bada Ilodo, she. Any little doma she did win at what times Zagabio. Zagabio in it to a sabido, any Jibrohim, me and his sabido. The little doma tiny red do you to the So, Bayani, we don't hold like this, or who Abraham let her gun in hoi. Hoi da, hoi da, very long letter the yard, and now so taki issue letter the yard. Any letter the yard or do hoi the Yanzagama. Did you bring him many? No, the Natown do the ma. Oh, a book in Ali, I'll join or David, Dagai would what he. I don't throw a Makana in it or the deep pump your is a garden, Makana in only. Balu is a chachin that we own. Chachin sweko, we beg for a Nubian sweato. Nubian sweato, what we banabogali, inable. But the OG Jambia, the Bayan, the Daddy, get a duga. I gave you that to Mahovene, to Wendy Tan Chalai, be you of it. Doesn't have to the Kamamu, get a bokamamu. Never duga, cheyame, a yard to who sing when Zara, to a hope you yame, who sing with her. That the Bayan to Jamu. How the gate, how the deep pine at the dead, eating a singing, chat don't jet to ya. Not don't jet to ya. Nobody ever want check up. So Mimi a loot, Paya a loot, are you sight? They do look at you, go check to you, one. I will do look with the big same ones out. Do say ones are up, do look, say, Paya look, say one up. Down in a cherry at that dama, doga ye tet, cheruga, full sequence are up, do it. Paya oops, Piana, Bunchi Basi. Down in online and a tissue, they have a fissile gun in Chigi. ဒီကခုနစေတော့ချစ်တော်ညီကိုမောင်မောင်များအပီးခြင်းလေကျွန်တော်တက်တာမှာကျွန်တော်လောကကြီးမှာတကယ်တော့ကျွန်တော်နေရမှာတော့ခဏမှာခဏတစ်ဖြုတ်ပဲဒါပေမဲ့ကျွန်တော်တို့တစ်ခါလေလောကကြီးမှာဟာတလုံးနေရမယ်သူလိုမျိုးကျွန်တော်ကအဲမဆွဲလမ်းတော့ဘူးအရေးကြီးတယ်အခုဒီမှာကြည့်တတိယပိုင်းကတကယ်တော့သူလောက်အောင်သူချက်ပြောင်းသူဝင်ချလိုက်ပြီးတော့ဘွက်ပြီးတော့ဒါပေမဲ့သူကသူ့အလုပ်တစ်ခါဘာလို့လုပ်ဖို့အာရု
ကျွန်တော်ကနေဟာလာအဖြစ်ပြလေးခုပြောပြတယ်တော့တခုမှာတဲ့နော်တော့တခုမှာဟာလာဘယ်ရကောင်းရင်ငါရကောင်းရင်မြင်းရကောင်းရင်ငါရကောင်းရင်နောက်တစ်လိမ့်ဆန်လေးမျိုးရှိတယ်နော်အဲ့တော့ကြီးတယ်မှာငါတော့ကျွန်တော်တိတယ်ဒါဟာလာငါတော့ရေးရမ်းကူတယ်ဒါရေးကူတဲ့တဲမှာဆိုပရော်ဖက်ရှင်နယ်ပဲနော်သူကရေးကူရမ်းကျွမ်းတယ်
Now, me are go on a beer or me are a yampy night. No, they will have a beer shining a come on it. Me the gong are it, not damn swing night. Damn me in the gong swing in it, not sun not damn swing night. Ah, young boy, you know. They don't mean the gong, not damn so, not gong so lead on it here. Damn me in the gong, not damn swing. Damn not me in the gong so block you go, not sun not damn swing. ต้องเนี่ยยันดูจ้ะก็ฮล่ะแกคุณน่ะจบเยอะแล้วเนาะงาชื่อแกเมียนชื่อแกน่ะชื่อแกเบ้ชื่อแกไอ้ตัวตัวเลี้ยวกับตะเกียงจริงๆแต่ว่างาเราอยู่กูล่ะยันชวนเนี่ยตัวไลน์มาตัวโปรเฟสชันนอลเว้ยน้องเมียอะไรก็มาว่าปีละอ่ายันชวนเนี่ยตัวเลโปรเฟสชันนอลเว้ยก็มาปีละยันตกน้องน้ำมาตรงหน้ากาเลยลีบอปยานะยันตกยันตกลีบอปยานะตัวเราอ่าบ่งน่ะสุดเรื่องมีว่าตีได้ไงลีเร่ ปิดท้ายก็ว่าเราพี่น้าไปดาวช็อปน้าดาวช็อปกูพี่น้าอารมณ์งานอะไรจีกูรับช่วยเนี่ยมีอะไรก็มาพี่ละยันยันเนี่ยงานอะไรลีบอพี่น้าเนี่ยแต่ไม่เบื่อจ้าวดูเขาอย่างเบื่อตัวจีเล็กกูจะเด็กก็มาเลยพี่จะเด็กตัวลีบอเล็กตัวพี่น้าเด็กตัวจีเล็กกูจะเด็กก็มาเลยพี่นายเนี่ยลีบอเล็กพี่น้าเด็กทำไม เบลที่จะลีลาได้ตัวยีกูได้เลยทำไมงานเราเลยอันยังอีกตัวกูได้ยีรักกูได้เลยทำไมตัวอันยังอีกเนี่ยตัวโปรเฟชชั่นนอลมาพิบุถ้าแกก้มมาพี่เมียนเราพี่นายเราส่วนเมียนเราเล็กกว่ามาพี่นายอันยังอีกตัวมาพี่นายแกลีบอพี่เมงงานเราพี่นายเราส่วนงานเราเล็กกว่ามาพี่นายทำไมเบลจีนายเราบอกไปเลยอาจีเล็กกูได้เลยก้มมาเลยพี่ได้เลยงานลีบอมาเล็กจะได้ทำไมแต่เกี่ย ตะคู่กูมาโปรเฟสชันนอลมาพิจารณาเพราะที่อพยพจากจันรุกุที่ขาดยามันติงานสับปีที่นี้จันรุกลงกายมาแต่เช่นเดียวกันจันรุกอะไลน์ตะคู่กูมาโปรเฟสชันนอลเพราะฉะนั้นเราวันนี้อาสูวันนี้อันนี้ตั้งใจเนี่ยเนาะมาละเนาะแต่เกี่ยจันรุกอะไรตะคู่กูมาจันรุกอะ professional ฮัลโหลเพราะฉะนั้นโปรเฟสชันนอลอ่ะตั้งมือวันจังเนาะแต่เราคุณน่ะเคยแต่ดาวจีเราแต่เราอะไรโอ้ช่วงลุงเอริโอปูชัยฮัลโหลคุณเนี่ยดีเนี่ยดีเนี่ยเนี่ยแต่คู่กูไลน์แต่คู่กูมาว่าเป็นโปรเฟสชันนอลใช่ปะแต่คู่กูมาว่าเป็นตีโอ้โอ้โปรเฟสชันนอลพี่มองงั้นสุดยอดลีบอพยานะฮะตัวยันชวนเนี่ยฮะก็มาพี่เรียนมีอายันชวนเนี่ยงาจีเรียมาคู่ละอายันชวนเนี่ย แต่เบจารู้สึกจะดีสักจะไม่ได้ไหมเป็นอาจารย์เลยจารู้ตีดีจะจ้าชวนเชื่อมุมาชีโร่สักตัวแล้วกูเหรอจังสารีมาแต่แกนะเหรอยุ่ยเฉยทารีอยู่ราชการอยู่แกจารู้อารมณ์ดีตัวทำไมเราเสนอบาร์มาแต่แกรู้ตัวดีชาวยุ่ยทาร์เปียแต่แม้ตัวไล่มาดูมันชวนว่าตัวที่ชื่อน้องไล่เดี๋ยวแต่แกยิ่งชวนดูจังสารเลยแต่แม้ดีเชื่อโยกเด็กกูน่าเหรอตัดที่ปัญจารู้ ที่เกิดเราดีทำไมเราเสนอบาร์เรามาดูจุ๊ยด้านหน้ามองดูทุกทำไมเราเสนอบาร์เรามาตีความมาบ่าวถ้าพี่แม่ยุ่งราชการอยู่ได้ยังล่ะเพราะฉะนั้นส่วนตัวก็ตัวอันลุกเถอะพยายามกูดูอายุสักเราที่นี่จะรู้แต่ดราม่าจริงๆออนไลน์อ่ะที่อาชีพสั่งให้เราจุ๊บน้องฟิสิกส์ก็จีเรชต้องนี่กูมองว่าเนี่ยอาบีจีว่าอย่างนี้เส้นได้มาจะรู้ชีเดียร์เนี่ยมาจะรู้เบียร์ยาวอาตานะจะรู้เส้นสัก ถ้าตัดที่บ้านเราตัวพยานเนี่ยพัฒนาดูอาตาเอรีอาตาเจ็บปวดมาเว้ยที่นี่ตัดที่ผ่านจังหวะจังหวะมาเป็นอะไรตะขันตะนาจะรู้ได้ยังไงล่ะพี่น้องเดี๋ยวตัดที่ผ่านทุจริตตัวใหญ่ตัดจ้าก็ตัวเราทุจริตเดี๋ยวตัดที่ผ่านจะทำอะไรตัดที่ผ่านตีได้ไอ้ยาวอันนี้จะมีเท่าตัดที่ผ่านต้องเรามาตีเลยเราดู แต่แม้แต่ที่พังเย่น่าจะมีตียาจะยังก้าวไม่มารู้ภาษีเลยตระพูชีตัวบาดตัวอะไรตีดีแต่เอาพยาธิตัวตอนที่พังเย่แต่ดราม่าชะตงจะดูยังไงทำไมเด็กประมาณเช้าวันเลยไม่มีอารมณ์ทับพยาธิตัวอายุสักเราดีนี่จะรู้เลยดีนี่เนี่ยเซนเจนเซียจะโลกามันนิเวเมโลกาจิตะบดูบุอายุสักอะไรพยาธิตัวอายุสักบดูพิบาซีหรือว่าเด็กอาบีจ นั่นมันนี่ดูดีอ่ะเช่นกันแต่ที่พังก็ตัวเลวยามเองเอียกูไม่มีพยาอาเจ้าแม่ตัวพี่อ่ะพี่อ่ะจะนั่งตัวนกับพยาเก้าแม่เจ้าตัวขนาดนั้นพี่อ่ะ
Hello, Abraham Latagari, the King Shubla Tadu, the Tao Shop. Just do a chapel, the Dame to what? The Yawns here, Tadu, who won I mean. How was it? They are the Divan Jana and Matoro the Yawn. You do what you want. Tell me to Yawn. You're not too alone in Mahasa will be. The pool of your idea. How was it? They don't do a Mimi Loya may look maybe Payaya is now the only. But if you need to learn, need to die, you know, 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 you At the door, my yeet how, my pal. There is a mound journey, Mahara. Limiani or Sunday, I did an immediate, and so they all say no needs of Mambiro, let you and it pigeon alley shibari. Now, Jazarema, Sarah Tabloma, Dile. No, Sarah Tirechima, Isa Tabloshile. Arabshinani, not the Yashisanayout, your Fisokachi, eh? No, Songani Chini, or Nasanayouchi, eh? Sarah got the Roma deal. Sarah the regime is a bag of love sheep. No, Erali Pirene, Abraham the Roma deal. No, Erali Piru Yare. I went to the Ivano to the other job, me now. I went to the day as you got. I thought La Lepime and Yelepime achieving him. I met to the Duare Chimaro. Two jarred Kuga. Two are two a logo, maybe Payanzagago, Pioni, Israel, two jars of beer. Or the Ginger. Loga Yu, maybe Jaruga, Piazagago, Yamia, Pia Chow, Nokobado Chow, Chimuanjin Chow, Piakin, Kaunya Chow, Yam Yapiota go to Yamshabazi, the money, a beach, and although that yet said not so cool. As on world, the deep hunger, Tuga Loga Yau Chida, Tadwakaunya Yau Chida, the chip. A Jesuit, eh? Dodo cheated, no, they are in a second and eh, Sarah the Mamare, no? Jesus did no, a non-nourin thing Tom Peter, Diana second and Mamma, Jesus did it. Or Sarah Diana second and Emma, the Ode, as Sarah did a jig, is at the blow she knew. No, Sarah did a jima, is at the blow she did, tap she didn't bother. At the Ogar of Chile, they are quite a sudden nest of Mahoba, Diana second and Emma, Diana Salem Hoba, not that the other people. Sarah Diana second and Emma, the worry. Or all, Jazar Emma, hello. ตะดิพานนอกซုံးตะดิอ่ะฉะก็กาวเงินก็กาวเงินနိုင်ငံတော်အเจ้าကိုသူစိတ်ဝင်စားတယ်ဖြစ်လို့နေတာတော့သူကလောကကြီးမှာဒါပေမဲ့သူကกาวเงินနိုင်ငံတော်ကိုစိတ်ဝင်စားတယ်အဲ့ဒီနေ့ကျွန်တော်တို့လေ့စဉ်းစားကျွန်တော်နေတာလောကကြီးမှာဒါပေမဲ့ကျွန်တော်ဘာကိုစိတ်ဝင်စားလဲကျွန်တော်ဘာကိုစိတ်ဝင်စားမလဲကောင်းเงินနိုင်ငံကိုကျေးဇူးတင်ပါတယ်ဤသာသုံးဆက်ခုနှစ်မှာစာရာတီရဲ့မှတ်ပါတယ်နော် ตอนนูรินทิงทองเจซุติเนเนาะโอไบบิโอဖြည့်တဲ့သူတွေဖျားကောင်းကြည့်ပေးပါစီအာဗရာဟံကတရားခွန်59မှာတည်တယ်မှတ်ပါတယ်တော့အင်းငင်းเจซุติတင်ပါတယ်အဲ့တော့ပြောချင်တာဖြည့်တဲ့သူတွေအားလုံးကိုသူပဲเจซุติတင်နော်ဟလာဣဇတ်သက်30မှာစာရာတည်တာမဟုတ်ပါဘူးဣဇတ်သက်30ခုနှစ်စာရာအသက်တရား29ခုနှစ်မှာစာရာဘုန်းတော်ဝင်စားတာဖြစ်တယ်နော်ဒါလေးကတော့သိဖို့ဖြစ်တယ်အာဗရာဟံကတရားခွန်59မှာဘုန်းတော်ဝင်စားတယ်နော
ဘာလို့မှာစုံနေเนาะစံစားတဲ့မှာယောဘတော်တော်ထူးကြတယ်เนาะအသက်အလောက်မှာသူစုံနေเนาะဖြီးလို့ရတယ်လွယ်ပါတယ်ဖြီးနိုင်မယ်လို့ခြင်းနဲ့အဲ့တော့ဒါတော့ဟိုဒီကနေ့ကျွန်တော်လေ့လာတဲ့အထဲမှာတတိပါးငဲနေပေါ့ခံမိသေးရတာတတိပါးယောဂာနဲ့ဒေတာမဟုတ်ဘူးဟုတ်လားเนาะကအစီတံဖြစ်ပြီးဒေတာမဟုတ်ဘူးเนาะသူကအစလိတောက်အရက်တောက်ကွန်စားပြီးတော့ဖဲရိုက်ပြီးဒေတော့တာမဟုတ်သူကပါနေလေ သူကခင်းနေပေါ့ခံပြီးတယ်။တော့သူတတ်တာရဲ့နောက်ဆုံးကတော့ဒီတနာစရာကောင်းသူ့ဘီမဲ့သူ့နာကျင်ခြင်းကောင်းနေမှာပါရှိလေ။တရဖူတော့ဒီကနေ့လောကမှာကျွန်တော်တို့ဒီကနေ့နာကျင်ခြင်းရှိပြီမဲ့ကောင်းနေမှာပါရှိလေ။တရဖူရှိတယ်။အဲ့တော့ယောဘအသက်130မှာတည်တယ်မှန်ပါလေ။ယေရှုတည်တယ်နော်။ကိုအောင်ဘုံခတ်နော်ယေရှုတည်တယ်တာကူယေရှုတည်တယ်ဒေါတော်ယေရှုတည်တယ်နော်။တော့အင်းယေရှုတည်တယ်။တရ140လို့ပြောရတဲ
ပြောတာပေါ့နော်ဖြေမဲ့သူတွေထိုင်ဆောင်တယ်နော်
ဟိုကျမ်းစာမှာမပါတာတော့မမီးပါဘူးလို့เนาะယေရှုရှင်ရဲ့ယောဘအသက်140မှာသိတယ်ကျမ်းစာမှာမောရှေတော်120နဲ့သိတယ်ယောရှု130နဲ့သိတယ်ယောသ130နဲ့သိတယ်ဒါပေမဲ့ယောဘဘာလို့140နဲ့သိတယ်အဖေကတော့ရှင်းတယ်ဖယားသခင်ရဲ့ပေးလိုက်တဲ့စုံစမ်းခြင်းပုံမှာသူကဖယားကိုတုံ့ပြန်တာကလောကသားလိုမတုံ့ပြန်ဝိညာဉ်ရေးရတယ်သူကကောင်းမြန်သားလို့သူတုံ့ပြန်တာဖခင်ကိုအပြစ်မတင်ဒါကြောင့်ဖခင်ကရှည်သောတတာနဲ့ပါပါလိမ့်မယ်ဟုတ်ရင်တော့ဒီနေ့ကျွန်တော်အသက်တံမှာလေတင်းမှာဘလောက်ပြဿနာရှိရှိလောကသားလိုမျိုးဖခင်ကတော့မတုံ့ပြန်ဘူးကျွန်တော်တုံ့ပြန်မှာဝိညာဉ်ရေးကဖခင်သားကြီးလို့တုံ့ပြန်အဲဒီပုံမှာဖခင်ကတင်းကိုအပြစ်လေကောင်းချီးပေးတယ်ဒါကြောင့်တတိပါသူ့ကိုခဲနဲ့ပေါက်တဲ့အခါသူလောကသားကိုပြန်ပေါက်ဖို့မစင်စားဘူးသူကဘာပဲစဉ်းစားလဲဖခင်တကယ်နဲ့သူတို့အပြစ်ကိုခွန့်လွတ်ပါတယ်သူခွန့်လွတ်ပူတော်ပြောသွားတာဒါကြောင့်ဒီတမန်တော်ဝတ္ထုခန်းကြီး954ရဲ့60ဒီဘတ်ချင်သူကခွန့်လွတ်ခြင်းနဲ့သိတာကလေးစားချီပြီးမှသိတာမဟုတ်သူမြောက်ချီနှောင်ပြီးမှသူသိတာမဟုတ်သူမြောက်ခွန့်မလွတ်ခြင်းနဲ့သူသိသွားတာသူကဘာနဲ့သိသွားခွန့်လွတ်ခြင်းနဲ့သိတာကြောင့်ဒီနေ့ကားတိုင်းမှာသခင်ယေရှုပထမဆုံးပြောတဲ့စကားဘာစကားလဲခွန့်လွတ်တဲ့စကားတော်ဒီလောကမှာတော့သက်ရှင်ရတယ်ဒါပေမဲ့ကျွန်တော်ကလောကသားလူမျိုးတော့မရဘူး။ဒါတတိခိုင်ရဲ့အသက်တာမှာစင်ကျင်စရာသုံးချက်တွေ။နံပါတ်1တတိဘာနေကတော့ချက်ပြုတ်ရတယ်။ဒါပေမဲ့ तू ကသူ့အလုပ်ထက်ဖယားအလုပ်ကို तू အာရုံစိုက်ပြီ။နံပါတ်2တတိဘာ तू လောက်ရမယ့်အရာမိပြီဖယားစကားကိုပြော။နောက်ကတော့ तू ပြော။နံပါတ်3တတိယချက်ကတတိဘာလောကမှာသာနေပြီမယ်။အကောင်းကင်ကိုမျောကြည့်တတ်တယ်လို့ဖြစ်။ဒီနေ့ကျွန်တော်တို့လောကကြီးမှာနေနေမယ်ကျွန်တော်မျှော်ချစ်ရမှာပဲအရာကြီးကောင်းကင်ဒီနေ့ကျွန်တော်တို့ကောင်းကင်ကိုမျှော်ချစ်ရအဲဒီကောင်းကင်ဘုံရှင်အဖနော်ထိုအဖကကျွန်တော်တို့ကိုနှစ်သက်တဲ့အသက်တာနဲ့ကျွန်တော်အသက်ရှင်နေဆိုရင်ကျွန်တော်ကတတိပံကဲ့သို့ဒါဝိတုကဲ့သို့ယောဘလူကဲ့သို့ကောင်းသောအရာကိုပူဇော်ပြီးတော့အသက်ရှင်နိုင်ဖို့သူဖြစ်လိမ့်မယ်ဒါဝိဒီချမ်းစာထဲမှာဒါဝိကဲတဲ့ပုခံရတယ်မတရားပေါက်ခံရတယ်ဒါပေမဲ့သူတိခံခွန့်လွတ်တော်သူဘုရင်ပြဖြစ်တယ်တတိပံခဲနဲ့ပေါက်ပြီးမတရားအသက်ခံရတယ်ဒါပေမဲ့ကောင်းနေမှာတရဖူဆောင်းဒီကနေ့လောကမှာမတရားမှုတွေကြားမှာကျွန်တော်နေရပြီမဲ့တတိပံတို့ကဲ့သို့ဝိညာဉ်သဘောဆောင်တဲ့အသက်ရှင်ရင်နာကျင်မှုရှိပြီမဲ့တရဖူနဲ့ကောင်းကြီးလည်းတဲ့အတွက်ရှိတယ်ဆိုရင်အကြောင်းကိုအပီးရင်ဒီကုန်းချုပ်လို့နဲ့ကျွန်တော်ရောက်ချင်းစီတိုင်းဖျားသခင်ကောင်းကြီးပေးပါစီလာမယ့်ပတ်အင်္ဂါနေ့ညချိန်တတိယတယောက်ကိုကျွန်တော်ဆက်ပြီးလေ့လာသွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်အားလုံးပေါ်၌ရင်သက်ခြင်းရှိပါစေ God bless you all